So I'm going to Jinima, the youngvelog mat, come up with an unboxing video. Pay for only less raw. Second year, I may say, right? Really, say unboxing the right? Okay, so really, say a jungle, Mama Matin, no? So unboxing legit. Okay. So I'm going to So I'm to know about specification here. 48 megapixel AI quad camera, Helio G-80 processor, 500 mAh, 80 watt charger. Okay, so how do you live how do you like so I can't jar or blue pound and what? Okay, so it's a little okay, so now that my young fashion layer 412 gig fashion right? 412 gig fashion right? Okay, so layer to my body machine. Okay, hey, welcome to Realme family. Okay, this is cover pala ya. 3 family 5 နဲ့ C3 မှာ cover ပြုတ်သွားတယ်နော်သူရဲ့ base quality ကြောင့်လည်းဆိုင်မထင်ပါတယ်သူမှာတော့ base quality ဘယ်လိုလာလို့ cover လေးထည့်ပေးထားတယ်လို့မပြောတတ်ပါဘူးဆိုတော့ cover လေးပါတယ်ဆိုတော့ကျွန်တော်ကျင်တတ်ပါတယ်cover ကအကြည့်အောင်မဟုတ်ဘူးဗျသူကအနက်ရောင်ဆန်းဆန်းလေးဒါကတော့ manual တွေ user manual တွေဘယ်သူမှမဖတ်ဘူးသူcover လေးကအနက်ရောင်လေးဆိုတော့မိုက်တယ်ဗျ so quality လေးကမိုက်တယ် okay ဟောဒီမကြည့်သေးဘူး Okay so ကြည့်ရအောင်ဘောမှာတော့ဘာပါမလဲဆိုတော့ထုံးစံတိုင်းအတွင်းကျိုးရဲ့အတွင်းကောင်းရင်ပါပါမယ်ကန်ကောင်းစွာနဲ့ပဲ Realme ရဲ့စစ်အိုင်မှာတော့ Type C ကိုအသုံးပြုပြထားတာဖြစ်ပါတယ် Type C ကိုအသုံးပြုပြထားတာဖြစ်ပါတယ်ဆိုတော့80 watt ပါတဲ့ Okayလေးပြီးကတ်ထားလိုက်မယ်ကျွန်တော်ဖုန်းလေးကိုချက်ကြည့်ရအောင်နော်ဖုန်းလေးကိုချက်ကြည့်ပါမယ်ဖြူရောင်လေးပါဖြူရောင်လေးပါခင်ဗျဖြူရောင်လေးပါ Okay so ဖြူရောင်လေးကိုကြည့်လိုက်ပါမယ်ဒီလိုလေးလာမလဲလို့ကြည့်လိုက်ပါမယ် Okay so wow จะได้มีมาถ่ายไปเลยဖြူရောင်လေးကကျွန်တော်ကအဖြူရောင်တိတ်တိတ်လို့မဟုတ်ဘူးဒါပေမဲ့သူ့ရဲ့အဖြူရောင်လေးကဟို line လေးဖောက်ထားတာတမျိုးလေးစမ်းနေဗျသူများကလည်းမတူဘဲနဲ့သူ့ရဲ့ဖြူရောင်တမျိုးလေးစမ်းနေပြောလေဥပမာကျွန်တော်ပြရမှာဆိုလို့ရှိရင်ဥပမာဗျဒီကောင်းရဲ့အဖြူရောင်ဆိုရင်ဒါမတူဘူးเนาะဒီကောင်းနဲ့စပါးမဆိုင် Okay ဒီကောင်းရဲ့အဖြူရောင် gradient မပါဘူးဗျာ gradient မပါဘဲနဲ့ဟို line လေးဖောက်ပြီးထားတာgradient မပါဘဲနဲ့ line လေးအကြောင်းလေးဖောက်ပေးရတာလို့ကျွန်တော်တို့တွေ့ရတယ်ဆိုတော့48 megapixel ပါပါတယ်ဒီမှာဆိုတော့ဖွင့်ကြည့်လိုက်ပါမယ် Okay Realme ဒီအဲ့ဒီမှာဟုတ်တယ်အဲ့ဒါတော့ကျွန်တော်ချက်အောင်ကြည့်ပါမယ်မနေ့ပြောရင်သူ power မလာခင်ကျွန်တော်ချက်ပြောလိုက်အောင်နော်မနေ့ပြောရင်ကျွန်တော် Realme ရဲ့စစ်အိုင်ကိုဟိုဘယ်လိုပြောရမလဲတိတ်ပြီးတော့ impressive မဖြစ်ဘူးလို့ထင်တာဘာလို့လဲသူက C3 တုန်းကအကျန်းကြီးချပြတာပေါ့နော်ဟိုစစ်အိုင်တော့တိတ်ပြီးတော့မဟုတ်တော့ဘူးလို့ပဲထင်ထားခဲ့တာဒါပေမဲ့သူ့ရဲ့ base quality ကြည့်လိုက်တိုင်းသူကလမ်းမှန်းသိတာတယ်ဆိုတော့ပြီးတော့အားလုံးသိကြတဲ့အတိုင်းပဲကမ္ဘာပထမဦးဆုံး Helio G-80 ကိုအသုံးပြုပေးထားတဲ့ဖုန်းဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ကဂုဏ်ယူရမှာပါဘာလို့ဆိုမြန်မာနိုင်ငံကပထမဦးဆုံးဖြစ်လို့ပါ Okay ဆိုတော့ကျွန်တော်တို့ဒီဖုန်းရဲ့အတွင်းပိုင်းလေးကိုကြည့်လိုက်ပါမယ်nice screen ကတော့ကျွန်တော်ထင် 6.5 ပဲထင်တယ်နော် 6.5 ကိုမှကျွန်တော်ဘယ်လိုပြောရမလဲ ratio တွေတော့ကျွန်တော်မသိတော့ဘူး။တော့ ratio ကဘယ်လိုသုံးထားလဲကျွန်တော်လည်းမမှတ်မိတော့ဘူး။
ဒါပေမဲ့ စိုးဆိုတဲ့အနေအထားမျိုးမှာရှိပါတယ်ဆိုတော့သူ့ရဲ့ကင်မရာလေးကျွန်တော်တစ်ချက်စမ်းကြည့်လိုက်ပါမယ်ဖောင်ကင်မရာလေးစမ်းကြည့်လိုက်ပါမယ် Okay ဆိုတော့ကျွန်တော်တို့ beauty effect ကိုဖြုတ်မှရပါမယ်တခုသတိပေးချင်ပါတယ် Realme ရဲ့ဖုန်းလေးမှာ beauty effect ထည့်ရင်မလှတဲ့အခွက်ကပါလှသွားပါတယ်အဲ့ဒီခုတော့သတိထားချင်ပါတယ်ဆိုတော့ကျွန်တော်ရိုက်ကြည့်လိုက်ပါမယ် Okay ညောင်းကလွတ်ပြလို့ Okay ဒီမှာပိုင်းလေးစမ်းပူရပြီဆိုတော့သူ့ရဲ့အတန်လေးတွေပညာလေးတွေချက်ကြည့်တယ်နော် Okay ဆိုတော့သူ့ရဲ့အတန်လေးတွေကျွန်တော်ချက်ကြည့်လိုက်မယ် Okay ကျွန်တော်အတန်လေးကြည့်လိုက်တတိထားမိလားမသိဘူးဒါ Realme ရဲ့ဟိုပွဲတွေတက်တဲ့လူဆိုသိတယ်ကျွန်တော်တို့ဆိုသိတယ်ဒါ Realme ရဲ့ Ringtone ဟိုသူတို့ပွဲမစခင်တုံးတဲ့အတီးလုံးလေးOkay ဆိုတော့အတန်လေးပါတယ်မှာကျွန်တော်ရင်ခုန်နေပြီကျွန်တော်ရင်ခုန်အောင်လုပ်နေပါပြီ Okay ဆိုတော့ကျွန်တော်တို့ဒီကောင်းကိုကြည့်ရမယ်ဆိုလို့ရှိရင်ဒီကောင်းရဲ့ဖုန်းရဲ့ build quality ကကျွန်တော်ရဲ့လက်ထဲမှာကန်ကြီးရတဲ့လောက်ကတော့လက်ရထင်လားဆိုမထင်ဘူးဗျာကြာသူ့ရဲ့နောက်ကဘယ်လိုပြောရမလဲတခုခုဖုံးလားလို့တော့ခံစားရတယ်ဗျာဥပမာကျွန်တော်ဒီဖုန်းကိုမှသူက sticker ကတ်ထားတဲ့ပုံစံမျိုးခံစားရတယ်ပြီးတော့သူ line လေးတွေပြေးနေရလေးကဒီလိုလေးကြည့်မယ်ဆိုလို့ရှိရင်မစိုးဘူးဗျာဒီကပြောရမယ်white သူကအရောင်နှမျိုးနဲ့လာမယ်မြန်မာနိုင်ငံကို green tea ရယ် white mix ဆိုပြီးနှမျိုးလာပါတယ်ဆိုတော့ကင်မရာကတော့တုံးစံတိုင်းပဲလေးလုံးပြူထားမယ်ကင်မရာရဲ့ဘေးနားလေးမှာ flashlight လေးပါမယ် fingerprint လေးရှိမယ်အပေါ်ပိုင်းကတော့ Realme ဆိုတော့တည့်တဲ့အတိုင်းပဲအပေါ်မှာဘာမှတော့မရှိဘူးအောက်ဘက်ကိုကြည့်လိုက်မယ်ဆိုလို့ရှိရင်တော့ကျွန်တော် USB Type-C 2.5mm jack ကိုထည့်ပေးထားတယ်ပြီးလို့ရှိရင် microphone နဲ့ speaker ရှိပါတယ်ဆိုတော့ design ဘက်မှာတော့ကျွန်တော်တို့နောက်က build quality ဒီပေါ့နော်ဒီ cover ကပြောင်းသွားတာလွယ်ရင် channel design ပိုင်းတွေကတော့တိတ်ပြီးပြောင်းလဲထားတာမျိုးမတွေ့ရဘူး Okay ဆိုတော့ကျွန်တော်ကင်မရာပေါ့နော်ကျွန်တော် front camera စမ်းဖို့ဆိုတော့ရှေ့ကင်မရာကျွန်တော် set စမ်းကြည့်လိုက်မယ်ညဘက်ကြီးဆိုတော့ကျွန်တော်တို့သူ့ရဲ့ result က maybe နည်းနည်းလေး something wrong ဖြစ်နိုင်တယ်ဆိုတော့ကျွန်တော်ဒီဖုန်းကိုစသရချင်းတော့ရိုက်ထားတဲ့ပုံလေးကိုကျွန်တော်ရှင်းပြကြည့်ပါမယ်ကြည့်ကြည့်လိုက်ပါဆိုတော့ photo result တွေရတိတ်ပြီးတော့ဆိုးလာတယ်ဆိုအဲမှာမပါဘူးပါစရာလည်းအကြောင်းမရှိပါဘူးဘာလို့ full 8မှာကပါစေတုံးပေးထားလို့ဖြစ်ပါတယ်ကျွန်တော်ရဲ့ first experiment ရပြောရမယ်ဆိုလို့ရှိရင်တော့ Realme ရဲ့ 6i လေးက design ပိုင်းမှာတော်တော်လေးပြောင်းလဲလုပ်ထားတာကိုတွေ့ရတယ်ကျွန်တော်ကြိုက်တယ် file နဲ့ဘာမှမဆိုင်ဘူးအယောင်ဒီမှာဟောပဲဖြူလေးကတော့ Realme ထဲမှာတစ်ခါမှမလုပ်ဘူးတဲ့အယောင်လေးအဖြူမဟုတ်ဘူးပြကျွန်တော် green tea ရတယ်တစ်ခါမှကျွန်တော်မတွေ့ဘူးပြ green tea အယောင်လေးရတယ်လေ Realme မှာကျွန်တော်ပထမဆုံးထုတ်လာတဲ့အယောင်တစ်ယောင်လို့ပြောလို့ရပါတယ် build quality ရပြောမှဆိုလို့ရှိရင် premium မကြပါဘူး mirroring မကြပုံစံမျိုးလေးပြောလို့ရတယ်အရင်တော့လေစိုးဆိုတဲ့အနေအထားမျိုးမှာရှိပါတယ်ကျွန်တော်တို့ရောက်နေတာ RAM 4128GB ပဲဖြစ်ပါတယ်သူက RAM 4128GB ရယ်364ရယ်ဆိုပြီးတော့နှစ်မျိုးထွက်ပါတယ်ဆိုတော့ရွေးချယ်စရာ option တစ်ခုရှိပါတယ်ဒါကတော့ကိုယ်စိတ်ကြိုက်တဲ့ခုပေါ့နော် Okay ဆိုတော့ဒါလေးကတော့ကျွန်တော်ရဲ့ Realme 6i ကိုကျွန်တော် unboxing လုပ်ခဲ့တာဖြစ်ပါတယ်ဒီ unboxing video လေးကိုကြည့်ပြီးတော့ဆက်ပြီးတော့သိချင်တယ်ဆိုလို့ရှိရင်တော့ကျွန်တော်ရဲ့ full review မှာစောင့်ကြည့်လို့ရပါတယ်ကျွန်တော်အချိန်ကြီးကောင်းလို့ရှိရင် first impression မှာလုပ်ပေးပါမယ်ဒါကတော့ကျွန်တော်ရဲ့ Realme 6i ရဲ့ unboxing video လေးဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်